တော့မြင်းရခိုင်မှာ PDF တွေလက်ချက်နဲ့အချိန်ချင်းတွင်းမြကြနေရတယ်မြန်မာနိုင်ငံရဲ့တပ်ဖွဲ့အချင်းတွေပါနော်ရှင်းပါလားအချိန်ချင်းတွင်းမြကြတာနော်မြင်းရခိုင်မြင်းရခိုင်နဲ့ကျွန်တော်တရဦးခိုင်ပေါ့ဗျာအဲ့တော့တရဦးခိုင်မြင်းရခိုင်ကတော့ပုံများတာပေါ့မြင်းရခိုင်မှာ PDF တွေလက်ချက်နဲ့အချိန်ချင်းတွင်းမြကြနေရတယ်မြန်မာနိုင်ငံရဲ့တပ်ဖွဲ့ကဲမနေ့ကတော့ကျွန်တော်ကတကြိမ်နဲ့ဆိုတော့ကျွန်တော်ကကျွန်တော်တကြိမ်နဲ့လို့ပြောမယ်အခုကခင်ဗျာအကြိမ်ချင်းဖြစ်နေအကြိမ်ချင်းတွင်းမြကြတယ်ကဲဟိုမှာနော်ဖားသားတွေမက်ပြတယ်ဟိုဒီနေ့တိုင်းမင်းကဲကြည့်ဟိုမှာဟိုကွေးတော်သားတို့တချေရှုံးနော်ဘယ်ချင်းနဲ့မက်ပြတယ်ကိုဟိုရဖားကိုစားတာဘက်စကွေးချက်ပူလေးကောင်းတာနော်যে আপনাদের পরিমাণ আমরা বোঝাতে পারছি না ইতিমধ্যে এখনো আমাদের এই এলাকা থেকে 60 জন আরাকান যারা বাহিনী রয়েছেন তারা এখানে এসেছে বিজিবিরা কে হুমাজি হলো না লোক ওই সবচেয়ে দিজি মানে মিছি না হ্যাঁ হুমা তুমি আর নাইগা ও তো বিরো মাপ্যে নিয়ে গোন আমরা আর কইও রে লোক ওই যাইয়া সিমা মোদো নিরাপত্তা জুল দাবি সরকারের কাছে যাতে আমরা জানমাল রক্ষা করতে এবং আমরা সব কিছু মিলে যেন আমরা ভালো থাকতে পারি সেই ဟုတ်ပါနော်ပြောနေရသူများနိုင်ငံကိုထွက်ပြေးတဲ့ကိစ္စဟုတ်ပါနော်မပြတ်နေရကိုဟိုကြီးဟုတ်ပါဘာတည်းတည်းရဟိုကြီးကျွန်တော်ဒါလေးရတော့ဒူရင်မနေ့ရတယ်ကျွန်တော်အကိစ္စကိုကျွန်တော်ဗီဒီယိုပိုင်းတင်ပေးခဲ့ဦးပါတယ်ကျွန်တော်တို့အယောက်ပေါင်း169ယောက်ကမနေ့ရကျွန်တော်ထပ်မံပြီးတော့ဘင်္ဂလားဒေ့ရဲ့နိုင်ငံတွေကိုထွက်ပြေးသွားတယ်ဆိုတော့ကျွန်တော်တို့ဒီကောင်တွေစစ်ကောင်စီဘက်ကစစ်သားတွေကဘယ်လောက်ထိတော့ရုံးမလဲဆိုကျွန်တော်မနေ့ရရခိုင်တဲ့တော့အေးရသိမ်းပတ်လိုက်တဲ့အောင်တပြေစခန်းတွင်းမှာလည်းခြံရှိခဲ့တဲ့စားနပ်ရိက္ခာများကိုတည်စေတတ်သောအစိတ်များကိုတုတ်လူးသားခြင်းရေတံမှုများတွင်ထည့်ထားခြင်းစခန်းတွင်း၌လည်းအစိတ်ဆေးဖြန်းထားခြင်းများပြုလုပ်ထားသည်ကိုတွေ့ရှိရသောကြောင့်လည်းအခြားသောတော်လိုင်း၏လက်နက်ကန်အဖွဲ့အစည်းများနေပြီးစခန်းသိမ်းတိုက်ပွဲများတွင်တင်းစီရမီသောစားနပ်ရိက္ခာများကိုတည်ထားကြရန်စေတနာဖြင့်အထူးတည်ပေးလိုက်ပါသည်ဆိုပြီးကျွန်တော်ရခိုင်တပ်တော်အေရမနေ့ကဒီကျွန်တော်တို့အောင်တပြေစခန်းတွင်းမှာတွေ့ရှိရရှိတဲ့ကျွန်တော်စစ်ကောင်စီရဲ့ရန်ကုန်ရုံးမှာလည်းအစိတ်ခတ်ရတဲ့အကြမ်းစီကိုတည်သွားပြီးတဲ့နောက်မှာကျွန်တော်ရခိုင်တပ်တော်အေရတခြားတော်လိုင်းတပ်ဖွဲ့တွေတည်ထောင်လို့ကျွန်တော်မနေ့ကထုတ်ပြန်ထားတယ်ဆိုတော့တခြားတော်လိုင်းတပ်ဖွဲ့ညီကိုကြီးလည်းကျွန်တော်စခန်းသိမ်းတိုက်ပွဲပြီးသွားရင်ကျွန်တော်အရန်ကိုပျော်ရှင်ပြီးတော့လောလောရင်လည်းကျွန်တော်အထက်မှာတွေ့တဲ့အစားအသောက်တွေလွယ်လင်းတူကိုယူမဆားမိဖို့ကျွန်တော်ဒီနေ့ကနေစေတနာလေးနဲ့တည်ပေးခြင်းဆိုတော့ကျွန်တော်နောက်မှာဒီအောင်တပြေစခန်းကြားတဲ့ကိစ္စကိုကျွန်တော်တို့အပတာစစ်ခွေ169ရောက်လောက်ကကျွန်တော်ဘင်္ဂလားဒေ့ရဲ့နိုင်ငံတော်ထွက်ပြေးတဲ့ကိစ္စနဲ့ပတ်သက်ပြီးနောက်မှာအပတာဘောမှာအောက်တန်းစားဂျော်ဒကီဆိုဘိုးကြီးကဘလို့တွေလောင်လာဆိုကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဒူရဲမှုညံဖြိုးခံအယဲမှုဦးကြီးနခခငားပေါ့နော်မောင်းတော့မြို့နယ်အောင်တပြေစခန်းကိုနော်အဲတိုက်ပွဲဖြစ်တာပြင်းထန်တယ်ပေါ့နော်အဲ့ဒီဒူရဲမှုကြီးညံဖြိုးခံကိုလည်းကျွန်တော်ကပြောခဲ့ပြဘူးတယ်သူကလက်နဲ့မထဘူးတိုက်မယ်တိုက်ဆိုပြီးတော့တကူးကြည့်တာပေါ့ဗျာတာလုံးအင်အားကြီးနဲ့တိုက်ရင်လူတွေကဘယ်ခံနိုင်မလဲဗျာခင်ဗျာအခုတော့ထွက်ပြေးရတာခမ်းမှာအယောက်30ရှိတာအယောက်30လုံးပြေးပြေးရမလို့ဖြစ်နေတာပေါ့နော်အဲ့တော့ဒီဘုံမှုဒီဒူရဲမှုကြီးညံပြိုးခံအကြောင်းကိုလည်းပြောခဲ့တယ်လုံခဲ့တဲ့တစ်လတော့တစ်လတည်းရနော်အဲ့မောင်းတော့အခုအောင်တပြေစခန်းကုန်းမှာနော်ပြောခဲ့တယ်အခုဘင်္ဂလားနယ်ဘက်ကိုစုတ်ခွာသွားတယ်တဲ့နော်စုတ်ခွာသွားစုတ်ခွာရသွားတာဘယ်တောင်သားရဲ့မြန်မာ30လောက်ကိုအင်အား200-300လောက်နဲ့လာတိုက်မှာတော့မစုတ်ခွာပဲနဲ့ဘယ်လိုရအောင်ရှုံးတာပြီးစောက်တန်တွေထွက်လာပြီတော့ဟိုမှာကြည့်အောင်လာနော်အဲ့တော့အဲ့ဒါလေးကျွန်တော်ပြောခဲ့ပါတယ်ကျွန်တော်ပြောခဲ့ရင်ခင်ဗျားတို့ဖြစ်ကိုဖြစ်လာပါတယ်သူဆရာကြီးဟိုကအမိဆန်လိုပဲသူကြိုသိနေတာခင်ဗျားတို့ကဘောနော်ဒီဥစ္စာတွေကအဲ့ဒီစခန်းမှာအဲ့ဒီရဲတပ်ဖွဲ့ဝင်အဖေကိုတိုင်ပြောတာဒါပေမဲ့အင်အားအဲ့လောက်မရှိပါဘူးဘာဖြစ်တယ်ညာဖြစ်တယ်နဲ့အင်အားမရှိဘူးအဲ့လောက်မရှိဘူးခင်ဗျာတို့ဒေလီတို့ကိုခိုင်တို့လောက်ကိုင်းတို့ချင်းစီရော်တို့ပေမြို့ခမ်းဘက်ကနေပြီးတော့မှအဲတမူးတို့ခမ်းဘက်ကနေပြီးတော့မှကားငါးစီးနဲ့မနေသေးကရောက်နေပြီနော်ပြီးတော့နဲ့ချောင်းမှာလဲလူတွေ PDF တွေစုနေပြီကလေးမြို့လေးတို့ကျွန်တော်ကြိုပြောတယ်နော်ကလေးလေးကျွန်တော်ကလေးမျိုးမှနေတော့ကျွန်တော်ပြင်ဦးလေးမှနေတာကျွန်တော်နဲ့မဆိုင်ဘူးဆိုပြီးကျွန်တော်မနေနိုင်လို့ကျွန်တော်ပြောပေးနေတာနော်ကလေးမျိုးအဲ့ဒါမျိုးပြက်အောင်မယ်နော်အဲ့နဲ့ချောင်းပါလေညာရောက်နေပြီနော်တမူးလို့ဟောရတယ်တက်လာတယ်နော်အဲ့တော့ဟိုပြောတဲ့သတင်းတွေပေါ့တော့ပြောပြီးတော့ပေါ့တော့လေခင်ဗျားတို့တည်ကြကြည်ကြတော့မျိုးပြက်တော့လေခင်ဗျားတို့ပဲဆောက်ချက်ပွဲတာပေါ့ခင်ဗျားတို့ဆောက်ချက်ပွဲအစိုးရလေးဆောက်ချက်ပွဲတာပေါ့မဟုတ်လားကဲတော့ကားတော့ကျွန်တော်မော်မိုင်းတည်တဲ့ပဲဘောမအောက်တန်းစားရဲ့ဘက်ကဒီကောင်းနေရှုံးလာပြီးစောက်တန်ထွက်လာပြီနော်အင်အား30လောက်ကိုကျွန်တော်တို့ဘက်က300လောက်ဝင်တိုက်တာတော့ကျွန်တော်တို့ဘက်ကဒ
တရင်ကြိုရရတဲ့အတိုင်းသူပြောတဲ့ဂျာရီရနေပြီးတော့ဟိုကကောမလိုက်နာလို့လောလောဆယ်မှာတော့ဘင်္ဂလားနိုင်ငံတို့ထွေပြေးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဂျော်ဒကီဆိုဖုန်းရတဖြည်းဖြည်းနဲ့ဒီကောင်းရုပ်ကဂျော်ဒကီရုပ်ပေါက်လာပြီးတေချာကြီးဟိုနေရသူနှကန်းနေနေပါလေဆိုတော့တက်တော့အဖက်တွေနဲ့ဆိုတော့ကဒီကောင်းမျက်နှာကို Facebook ကလည်းလက်မခံတော့ဘူး YouTube ကလည်းဒီကောင်းမျက်နှာကိုလက်မခံတော့ဘူးဒီကောင်းတက်တော့ဘဝရင်တက်ပြီးတော့ဟောင်းဖို့ပဲရှိတော့ဆိုကျွန်တော်နောက်မှာနောက်ထပ်ထပ်ပြီးတော့လောင်ထားတဲ့ဘောမှာအောက်တန်းသားဂျော်ဆိုးကိုပြောထားလဲဆိုတော့ကရင်းညာမှာရှိတဲ့ရဲတွေကပိုးစပတ်ဆက်ကိုတင်းနေရပဲလေကျွန်တော် PDF တွေလက်ချက်နဲ့တော်တော်လေးကိုသွေးမြင်ကြနေပါဆိုကျွန်တော်နောက်မှာကြည့်လေကိုပေါက်ကွဲပြီးတော့တောင်ကျွမ်းထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။ပရမတော်တင်းမို့စပြီးတင်ပြပေးချင်ပါလား။လောက်ဆန်းပါအောင်။ဒါကတော့မြင်းရခိုင်မှာ PDF တွေလက်ချက်နဲ့အချိန်ချင်းသွေးမြင်ကြနေရတယ်မြန်မာနိုင်ငံရဲ့တပ်ဖွဲ့အခြေအနေပါ။နော်။ရှင်းပါလား။အချိန်ချင်းသွေးမြင်ကြတာနော်။မြင်းရခိုင်မြင်းရခိုင်နဲ့ကျွန်တော်တို့တရဲဥခိုင်ပေါ့ဗျာ။အဲ့တော့တရဲဥခိုင်မြင်းရခိုင်ကတော့ပုံများတာပေါ့။မြင်းရခိုင်မှာ PDF တွေလက်ချက်နဲ့အချိန်ချင်းသွေးမြင်ကြနေရတယ်မြန်မာနိုင်ငံရဲ့တပ်ဖွဲ့။ကဲကျောင်းမနေရတော့ကျွန်တော်ကတကြိမ်နဲ့ဆိုတော့ကျွန်တော်ကဘာနိုင်ငံကျေးတာကျွန်တော်တကြိမ်နဲ့လို့ပြောမယ်အခုကခင်ဗျအကြိမ်ချင်းဖြစ်နေတယ်အကြိမ်ချင်းတွေးမြင်ကြတာဘာလို့လဲနေလဲဘောမလေးဘာလို့လဲနေလဲကျွန်တော်မသိဘူးအဲ့တော့လွဲလို့တလောက်ထိအကြိမ်ချင်းတွေးမြင်ကြတာမြင်းရခေယမြင်းရခေမှာကျွန်တော် PDF တွေလက်ချက်နဲ့ကျွန်တော်တွေးမြင်ကြခဲ့ရတဲ့ရတဖွဲ့ဝင်တွေကလည်းမနှဲပါဘူးလက်ရှိကျွန်တော်ရတဖွဲ့ဝင်တွေကမျိုးပေါ်ကနေပြီးအခြားသောဒီမြင်းကြံမျိုးကနေအခြားဆက်သွယ်ရတဲ့လမ်းတွေကိုထွက်ဖို့တော့မှတတော်လေးကိုအခက်အခဲရှိတယ်လုံလုံရရတယ်မထွက်ရတဲ့အနေအထားတွေဖြစ်နေတယ်ထုတ်တူပဲဒီမြင်းကြံမြင်းကြံကခရိုင်တို့အဲ့မြင်းကြံမျိုးပေါ်မှာရှိတဲ့ဒီနိုင်ငံဝန်ထမ်းတွေကလည်းမလုံခြုံမှုကိုစတင်ပြီးခံစားနေရပြီ။မြင်းကြံရဲ့အခြေအနေနဲ့ပတ်သက်ပြီးကျွန်တော်ပြီးခဲ့တဲ့3လ4လကကျွန်တော်တို့တင်ပြခဲ့ပါတယ်။ဒီလိုအခြေအနေတွေဖြစ်လာမယ်လို့ကျွန်တော်အကြံဉာဏ်တင်ပြခဲ့ပါတယ်။တင်ပြလာတဲ့အချိန်မှာလမ်းပိုင်းမှာကျွန်တော်ရတဖို့ဝင်သွားတယ်လမ်းပိုင်းမှာပြက်ခိုင်တယ်မှောက်တယ်အခြေအနေဖြစ်နေပြီ။အခြေအနေမြင်းကြံခရိုင်က PDF တွေ PDF တွေမြင်းကြံခရိုင်မှာ PDF တွေလက်ချက်နဲ့တွေးမြင်ကြနေတဲ့ရတဖို့ဝင်မြင်းကြံခရိုင်ရဲ့ရတဖို့ဝင်ရဲ့အင်အားမနည်းတော့ဘူး။ဒုတိယအများဆုံးကတော့ဒုတိယမြင်းရခိုင်နဲ့တရဥခိုင်မှာ PDF တွေလက်ချက်နဲ့အချိန်ချင်းတွေးမြင်ကြတာမနေတော့ဘူးတော့ဘာတွေဆက်လုပ်မလဲဒီတိုင်းပဲဆက်သွားမှာလားဘာတွေဆက်လုပ်မှာလဲအဲ့တော့ဒီပြူဟာမဟာပြူဟာလည်းဘသူတွေအားတာနေကြလဲဘသူကလာဒီကိုယ့်ရဲ့ရာသူတို့တတ်မှတ်တာဆိုဘသူကကင်းနောက်ကတော်နေကြလဲအရှင်းပြောတော့ဒီဖြစ်စရာကျတော့ညံ့လို့ခံရတာပဲအေးဒါပဲဟုတ်တယ်ဒါမှန်တယ် PDF က PDF ဆိုရလို့လည်းထမင်းစားတာကျွန်တော်တို့မြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်တွေဆိုတာထမင်းစားတာပဲဗျာအတူတူထမင်းစားတာဒီနေ့မှကျွန်တော်တို့ကိုကမတော့ပါဘူးねကိုကအတုခံနေရတော့တော်တော်လေးကိုပြီးတော့လို့ခံရတာပဲပြီးသွားရင်ကျွန်တော်တို့ဒီမြင်းချံမြင်းချံမျိုးနဲ့တက်ခဲ့ချင်းကြေးွာအဝင်ဝပြမျိုးသားနဲ့ဒီနဘူးဝိုင်းတွာကားလိုက်အဲ့မှာလေလောက်ပြန်လူတက်မှုထက်ဖြစ်တယ်ပြီးရင်ကျွန်တော်တို့ဒါမင်းကုန်းကြေးွာမှာတောင်ဝန်ထမ်းဆောင်နဲ့ရဲတော့ရောက်အဲ့မှာကျွန်တော်တို့ပေါက်တယ်ပေါက်တယ်မနေဘူးကအချိန်ချင်းဖြစ်နေအချိန်ချင်းတော်တော်လေးကိုကြည့်မကောင်းတော့အဲ့တော့မြင်းကြံကမြင်းကြံပါကျွန်တော်တို့ PDF တွေတုတ်တယ်လို့ရှင်မဒီညာပဲချင်းပဲပြောမယ် PDF တွေပြီလို့ရဲတဲ့ဝတ်ဖွဲ့ဝင်နဲ့ပေါက်တာကအချိန်ချင်းတကောင်ပေါက်ရင်9ရောက်တကောင်ပေါက်ရင်6ရောက်တကောင်ပေါက်ရင်3ရောက်ကဲမနေတော့နီးပြီးတော့မှာပြောဘူးကတာနေတာလေဘယ်သူကကင်းတော့တော်နေတာလေဒီမှာရှိတဲ့ဒီမှာရှိတဲ့ဒီသတင်းမေးတွေကိုဘာဖြစ်လို့မဖော်ထုတ်နိုင်လဲအများကြီးပဲအများကြီးပဲအဲ့မှာလေးရနဲ့အများကြီးပဲအဲ့တော့ဒီခွင့်ဆက်တွေကိုမလိုက်နိုင်ဘူးဆိုရင်တော့မြင်းကြခရိုင်နဲ့တရဥခရိုင်ပါခင်ဗျာရတဖို့နဲ့ပေါက်နေပါပဲဆက်သေးနေပါပေါက်ပြီးဘာဖြစ်လဲရတဖို့နဲ့ပေါက်တဲ့နေရာလာတယ်ပြီးရင်ကျွန်တော်လုံချုံတဖို့နဲ့ဝေါ်ဆိုလာတယ်လာပြီးအဲ့ညမှာအဲ့ညမှာချီဝါနီမှာရှိတဲ့လူတွေကိုကျွန်တော်စေးလာတွေလောက်တယ်ပြီးကျတော့ဘယ်အောင်မှမဆန်တဲ့လူတွေကိုနော်အဲ့ညရွာရဲလူတွေတော်တော်လေးစိတ်ဆင်းရဲနေတာတော်တော်လေးစိတ်ဆင်းရဲပြီးတဲ့တော့မီးအောင်မဖမ်းပဲနဲ့ခင်ဗျာဒီတဘုံဒီစစ်သွေးကြွားရောမီးအောင်မဖမ်းနဲ့အဲ့ဒီလာ PDF ဒီရတဖို့နဲ့အပြစ်ခံရတဲ့နေရာပေါ့ဗျာအပြစ်ခံရတဲ့နေရာမှာရှိရွာရဲပတ်ပတ်တယ်ပြဿနာရှာတာတော့မလောက်ဘူးဗျာဟုတ်ခောက်တာတခြားထည့်ရချာဖြစ်ခုတ်ချင်တာလားခုတ်ဖယ်ဆိုလဲခုတ်ထည့်မလားထည့်မယ်ဆိုလဲထည့်အခုကအဲ့လိုဖြစ်တယ်အခုကိုရာကမရှင်းအောင်ပြောမယ်အဲ့ဒီဒီရတဘုံဝင်နေဗောဗျအဲ့ဒီတောင်မှာရတဘုံဝင်နေမှောက်တယ်လမ်းမှာရတဘုံဝင်နေကိုပြည်ပြည်ကပြလို့မှောက်သွားပြီပေါက်သွားကမဩလို့လုံချုံတဘုံရောက်လာရောက်ရောက်ပြီအဲ့ဒီနားမှာကြီးွားလို့ပြဿနာလဲရှာတာအာပြဿနာပဲလွဲတော့လွဲနေဗျာနောက်ရတော့ကျွန်တော်မော်တော်မားညားတဲ့အတိုင်းပဲဟိုဘက်ကအောက်တန်းစားဘောမားညီဒီကိစ္စကိုကိုရံကုန်ပြောတာဗောနော်အဲ့တော့တစ်ခါနေကျရင်ကျွန်တော်ကကြိုဆိုးကိုသဘောကျတယ်ဆိုတာဟိုအောက်တန်းစားအောင်မင်းလို့လို့သူကဖားရရင်မပြောဒီကောင်ဟုတ်တယ်ဆိုဟုတ်တယ်တဲ့ကိုဆိုတာအဲ့တော့ဒီကောင်နေမဲအောင်လည်းစင်ခွေးရဒါမှမဟုတ်လုံနေရကြပြီဒီကောင်ဒီဘက်ကခံလိုက်ရပြီဆိုရင်အပပတ်လေးမှာရှိတဲ့ရွာလေးအကုန်လုံးမီးရှို့ရှိသမျှအိမ်တွေကပစ္စည်းတွေအကုန်ယူတချို့ဆိုရင်တို့မတင်ကောင်းဆိုရင်ရွာသားတွေကတခါလေကျိုးတုတ်ပြီးတော့မီးရှို့တက်ဖြတ်ခဲ့တယ်ရှိသမျှပစ္စည်းတွေအကုန်လုံးလည်းမီးရှို့တက်ဖြတ်ခဲ့တယ်ဆိုတော့ကမင်းတို့ကောင်ဒီပြီးရင်တော့ဖိပိတ်မငင်းနဲ့ပေါ့နော်ဒါကတော့မင်းတို့ဘက်ကဘောမအောက်တန်းစားကိုယ်တိုင်ကိုထွက်ဆိုချက်ပေးလိုက်ဆိုတော့ကျွန်တော်နောက်မှဟိုဘက်ရက်ကအောက်တန်းစားဘောမဒဇင်ဦးပေါ့နော်မိုးဟင်းရဲ့မွေးစားသမီးလေးမိုးဝင်ပြီးတော့စားနေတဲ့ဘုံရဲ့မွေးစားသမီးလေးအောက်တန်းစားဘောမတစီဝင်တူကအရန်ကိုတူကဘယ်လိုပြောမလဲတူကအရန်ကိုရုပ်ရှင်နေပါလေရက်ချင်းပြီးတော့မင်းသမီးယူနေရလားမသိကျွန်တော်အကယ်ဒမီပေးပွဲတွေဘာလဲဆိုရင်အောက်တန်းစားဘောမရင်ဓာတ်ပုံတွဲရဲကလည်းဒေကအများဆုံးဆိုတော့တူကနောက်မှာစစ်မှုမထမ်းမနေရဥပဒေသူတို့ဘက်ကထောက်ခံလာတဲ့ကျွန်တော်ဗီဒီယိုဖိုင်ဇလန်တိုလေး10မိနစ်စာလောက်ရှိတယ်ကျွန်တော်ကသူတို့ဗျာမရာပြောထားတဲ့10မိနစ်စာကိုကျွန်တော်ထိုင်ပြီးတော့နားမထောင်နောက်ဆုံးပိတ်ကျွန်တော်ပြီးကနေလေ10မိနစ်စာလောက်ကိုကျွန်တော်ဖြတ်ပြီးတော့တင်ပေးထားရဲဆိုတော့ဗီဒီယိုဖိုင်ထဲမှာဘယ်လိုမျိုးအောက်တန်းစားပေါက်လို့ပေးစာကြီးပြောထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ
ကြတော့အိမ်အောင်ပြတ်နေပြီမယ်လေသာသမီရှိရမျိုးသမီးတွေပါဝင်နေနေလာအိမ်အောင်ပြတ်နေတာတခုခုအများနဲ့မတန်ဆဖြစ်နေတဲ့သူတွေနောက်တစ်ခုကတက်မတော်ဆေးဆေးပုတ်ခွဲရနေပြီးတော့ပြီးသူစစ်မှုထမ်းဆောင်အောင်တာဝန်ရနေမသိမလျော်ကြောင်းတတ်မှတ်ထားတဲ့ပုံကိုယ်တွေနောက်ဆုံးတစ်ခုကတော့ပြီးသူစစ်မှုထမ်းဆင့်ခေါ်ရေးဘဟုအဖွဲ့ရနေပြီးတော့အမိန့်ထုတ်ပြန်ပြီးတော့ကင်းလွတ်ခွင့်ပြုထားတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေကတော့ပြီးသူစစ်မှုထမ်းဆောင်အောင်တာဝန်ရနေစစ်တပ်ကအောက်တန်းသားတွေခေါ်ပြီးကြိုက်ထားလိုက်တာကူမာပဲပြည်ပြည်စုံစုံနဲ့ကကနနာတီးရတော့တိုင်းမှုကတော့သွားရပါပြီ။ကဲအိမ်တိန်နဲ့မိသားစုတူစုံလား။စီစီလုံးလုံးချစ်ချစ်ခင်ခင်နဲ့အဲ့ဒီမိသားစုတူစုရဲ့တိုးတက်အောင်မြင်ဖို့အတွက်ဆိုလို့ရှိရင်ကျောင်းဝင်းပေါင်းသားတွေပြောအဲ့ဒီမိသားစုမှာရှိတဲ့မိသားစုဝင်တိုင်းတာဝန်ရှိတယ်။တီတော်စုသမရမြန်မာနိုင်ငံတော်ဘောဘောအချုပ်ချာအာနာလွတ်လပ်ရေးနဲ့နေမီတီရခိုင်ပြည်ရေးအတွက်ဆိုလို့ရှိရင်လည်းနိုင်ငံသားတိုင်းမှာတာဝန်ရှိတယ်။အဲ့တော့အဲ့ဒါကြောင့်မလို့မတို့အနေနဲ့လည်းပဲနိုင်ငံသားတယောက်အနေနဲ့ဥတ္တချက်တဲတဲ့ဘွင့်အနေနဲ့ပါဝင်ကြပါစို့တိုက်တွန်းလိုက်ပါတယ်။ကဲဒါဆိုရင်အကိုရောညီမလေးရောငယ်မောင်အားလုံးစိတ်မှုထမ်းကြမယ်လေ။အေးဝင်လိုက်လေအမေလေးတားနဲ့သမီးတို့သဘောတူပါလေကွယ်ဝင်လိုက်ဝင်လိုက်တို့တမိသားစုလို့နော်အဲတစင်းဦးကဘဲရွာမှလည်းသူကျွန်တော်သိကျင်တာဒီအောက်တန်းစားမှဘုံမအောင်အဲ့တော့တို့ရှိသေးမှာတို့ရွာတရွာလုံးတို့တဆွေလုံးတမျိုးလုံးစစ်တပ်တွေကိုထဲထည့်ရမှာနော်စစ်မှုပထမမလေးကဥပဒေကိုဘောရိုးတနာမမအောင်တို့ကဘလို့မလဲဆိုဘောတို့ဇလန်းလေးတွေစီပြီးတော့မထားရဲဆိုတော့ဒီမျက်ခွက်တွေအကုန်လုံးကလည်းစစ်တပ်တွေကဟာတွေခေါ်ပြီးရခိုင်းတဲ့ဆိုတော့ကနင်တို့အောက်တန်းစားကဘုံမတွေကိုငါပြောပါမယ်အစိုးရကဇလန်းလေးပါတွေရိုက်ပြီးလမ်းပေါ်ထွက်ပြီးတော့လေအော်မင်းလေးစစ်မှုပထမမလေးကဥပဒေကိုထောက်ခံပါတယ်ဆိုအကုန်လုံးသွားပြီးတော့တသားဆူဆောင်မှာနော်တော်ပြီးတော့စင်းရင်ပြေးလိုက်နင်းရဲ့မိသားစုဝင်တွေရောနင်းရဲ့တဆွေလုံးတမျိုးလုံးဟိုဘောမအောက်တန်းစား9000စားတွေရောအမျိုးဘာသာတန်တနာစုဖိန်ကုန်းအွန်လေးဟာတွေအဲ့တော့နင်တို့လမ်းပေါ်ထွက်ပြီးတော့အော်မီနေကြတယ်ငါတို့လည်းမျက်စိတွေနောက်တည်းဆိုတော့ကနင်တို့တဆွေလုံးတမျိုးလုံးအကုန်လုံးတောက်လိုက်ကြီးတော်ပြီးတော့တသားဆူဆောင်မှာနာမည်ပေးပြီးတော့စောစီးဝင်လိုက်ကြတော့စောစီးမွားပဲဖြစ်သွားတော့ငါတို့လည်းမျက်စိနောက်ကတက်တာပါဘောနော်အဲ့တော့ကျွန်တော်ဒီနေ့ရတော့ဟိုဘရက်ကောကဘောကိုကြိုက်ပြီးမားကက်တီဆိုတော့ဘောမအောက်တန်းစားတွေကိုစူးစီးပေးထားတဲ့ဗီဒီယိုခန်းလေးတွေပဲကျွန်တော်အဆုံးသတ်ထားတယ်ဆိုတော့ကျွန်တော်မောင်မမကြီးလည်းနည်းနည်းလေးတော့တင်းကြီးခံပြီးတော့ပဲခြေပေးပေါအောင်လို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ကတော့ထုံးစံတိုင်းပဲမနှက်ပြတ်မနှက်ကြမှာပဲနောက်ထပ်တရင်ကောင်းလေးညီနဲ့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေခင်ဗျာ